အားလုံးပဲမင်္ဂလာပါဒီနေ့ကတော့လျံလွယ်ကူတဲ့ DIY handmade fabric လေးကိုလုပ်ပြပေးမှာပေါ့နော်ဒီဟာလေးကအရန်လဲချစ်ဖို့ကောင်းပြီးတော့မြင်လဲမြင်တယ်လွယ်တယ်ပေါ့နော်ဒါဆိုရင်ဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ရအောင်
ဒီလိုမျိုး channel လေးမှာအင်ဂျီဒီဝတ်စားတွေနဲ့ပတ်သက်တဲ့အလွယ်ကူဆုံးနည်းလမ်းလေးတွေအသက်စဉ်စနေနေ့ည10:00နာရီခွဲတိုင်းအသက်တွေတင်သွားပြီးမှဖြစ်တဲ့အတွက်ကြောင့်မို့ channel လေးမှာအသက် tutorial တင်တာလေးတွေမလွတ်သွားအောင်လို့ပေါ့နော် like and subscribe လုပ်ပြီး notification လေးကိုနှိပ်ပေးတော့ပါနော်